မြန်မာသက်ကလေးထောက်သုံးရခုနှစ်ဆွန်လာ29ရက်မြန်မာသက်ကလေးထောက်သုံးရခုနှစ်ဆက်ကိုကိုဝါဇုံလာစံလေးရက်အင်္ဂါနေ့အတွက်လွတ်လပ်တဲ့အာရှတာ RFA မြန်မာပိုင်းစီစဉ်နေကိုအမေရိကန်ပြည်အောင်ဆိုဝါရှင်တန်ဒီစီမြို့ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ကျွန်မဟိမာဆိုပါမင်္ဂလာပါကျွန်တော်ကနေရင်ကျော်ပါဒီနေ့တင်ပြမယ့်သတင်းတွေထဲမှာတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်တိုက်ခိုက်မှုတွေရှိလာမှာကိုစိုးရိမ်ပြီးဒေသခံတွေထွက်ပြေးနေတဲ့အတွက် ဟုတ်ကဲ့ပါကိုနေရင်ကြော်ရင်တရင်နေအပီထုတ်လိုက်မဲ့အစီအစဉ်ခုရဲမှာတော့ပြည်သူတပန်းနဲ့ဆန္ဒထုတ်ဖို့မယ်တပန်းနေသေးရင်တနင်္ဂနွေနေ့ထွက်ပြီးတော့မှနော်၎င်းရှိအခြေအနေဦးတွေပြင်ဖို့စားထုတ်ဖို့မယ်ပြင်ပေးမလားရှားရုကနှုတ်ထွက်ပေးဖို့ဆန္ဒပြနေတာနဲ့ပတ်သက်ပြီးသာသနာရေးဝင်ကြီးသူရအူအောင်ကသူ့ရဲ့သဘောထားကိုပြောကြားတဲ့အကြောင်းတရင်ပြဖို့ကြမှာအပြေဆုံးနား
ဒီနေ့ကတော့ဒီနေ့ရှိတဲ့သတင်းလေးတွေရသမားတွေရဲ့သဘောထားတခင်ပါဟင်ရှားပြည့်အထိမ်းအခမ်းအနားတွေရန်ကုန်နဲ့မန္တလေးမှာကျင်းပတဲ့အကြောင်းမြန်မာနိုင်ငံကတက်တော်ပြုံးတိမှုအကြောင်းအခန်းဆက်အထူးဆောင်မှအပိုင်းနဲ့ဆက်ရှိတဲ့စိတ်ဝင်စားစရာသတင်းပေးဖို့ချက်တွေကိုလည်းထုတ်လည်ပေးသွားမှာဖြစ်ပါတယ်အခုထမအောင်ဆုံးဒီနေ့အတွက်ထူးခြားတဲ့သတင်းလေးကိုစာပြီးတင်ပြပေးပါမယ်ရှင် ရခိုင်ပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်တိုက်ခိုက်တာတွေထပ်ဖြစ်လာမှာစိုးရိမ်နဲ့အတွက်ဒေသခံရခိုင်တိုင်းသားနေရာနီးပါးအနီးအနားမြို့တွေကိုထွက်ပြေးလာကြပြီးတဲ့နောက်အဲ့ဒီဒေသမှာလုံခြုံရေးတင်းကြပ်ချတာလည်းသိရပါတယ်။ရိုဟင်ဂျာအကြမ်းဖက်သမားတွေကဒေသခံကြေးရွာအုပ်ချုပ်မှုတွေကိုမကြာခဏတပ်ဖြတ်နေပြီးနောက်ထပ်တိုက်ခိုက်တာတွေရှိမယ်လို့စိုးရိမ်ထိန်းလန့်တဲ့အတွက်ထွက်
ဒီကနေ့တော့ကြာနေကမောင်တော်ဒေတာမှာဒေတာကံရွာသားတူဖျားဝတ်ပြုနေတော့မှာအတက်ခံခဲ့ရသလိုဇွန်လ၁၇ရက်နေ့ကလည်းကျေးရွာအုပ်ချုပ်မှုတူကိုမျက်နှာဖုံးစွတ်ဝတ်ထားသူလူ၁၀ယောက်လောက်ကတပ်ဖြတ်ခဲ့တယ်လို့ဒီကနေ့တော့အစိုးရသတင်းစာတွေမှာရေးသားထားပါတယ်ခင်ဗျာ ပူပြီးတော့လည်းမောင်နှမမျိုးနယ်မှာဒေသခံတွေအသက်အန္တရာယ်ဆိုရင်နေရဆုံးခွာနေရတွေကိုကာကွယ်ဖို့အတွက်လှုပ်တော်တဲ့အစိုးရပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့ချိန်ခိုင်းပြီးနဲ့လှုပ်တော်ဥက္ကဋ္ဌဦးစံကျော်လှကပြောလိုက်ပါတယ်ဒီကနေ့စတင်ကျင်းပတဲ့ဒုတိယအကြိမ်ပြည်နယ်လှုပ်တော်ပြင်ဆင်မှအစည်းအဝေးမှာအခုလိုထည့်သွင်းပြောကြားခဲ့တာပါအသက်အန္တရာယ်ဆိုရင်ရတဲ့အခြေအနေဖ
乌邦上月加步。မျိုးသားကျိုးစီးပွားနဲ့နေနေတည်တဲ့ခိုင်မြဲရေးကိစ္စတွေမှာလွှတ်တော်နဲ့အစိုးရတသားရဲကြဖို့လိုအပ်တယ်လို့လည်းဦးစံကျော်လှကပြောပါရယ်။ဘူးသီးတော်မောင်သောဒေသမှာ2012ခုနှစ်ကဖြစ်ပွားခဲ့တဲ့ပြည်ပခါနောက်ပိုင်းဒေသနဲ့တိုင်းရင်းသားတွေနေရဆုံခွာတာတွေရှိခဲ့ပြီးပြီးခဲ့တဲ့နှစ်အောက်တိုဘာလကနေကြားဆောင်ရဲကင်းတွေတိုက်ခတ်ခံရပြီးနောက်ပိုင်းမှာတော့ဤဆက်ရမျိုးရွာတွေကိုပြောင်းရွှေ့အခြေချတာတွေပုံများလာတယ်လို့ဒေသခံတွေကပြောပါရယ်။2008ဖွဲ့စည်းပုံအခြေခံဥပဒေအရပြည်내အစိုးရအဖွဲ့ဟာပြည်내လွှတ်တော်ကအခအားလျော်စွာချမှတ်တဲ့အုပ်ချုပ်ရေးဆိုင်ရာဆုံးဖြတ်ချက်တွေကိုအကောင့်ထည့်ဖော်ရမှာဖြစ်တယ်လို့မြေပြင်ဒေသအခြေအနေအရေးရနဲ့ဆက်လင်းတဲ့အစီရင်ခံစာတွေကိုလည်းပြည်အောင်စုအစိုးရနဲ့ပြည်내လွှတ်တော်ကိုတင်ပြရမယ်လို့ပြဋ္ဌာန်းထားတာကြောင့်လိုက်နာဆောင်ရွက်ဖို့လိုအပ်တယ်လို့ဦးစံကျော်လှကထည့်သွင်းပြောဆိုခဲ့ပါတယ်ရှင်ငင်းကြီးကင်းမဲ့စေတဲ့လိုအပ်တွေနဲ့နိုင်ငံတကာအလဲမှာဂုဏ်သိက္ခာကျဆင်းစေတဲ့လိုအပ်တွေကိုရှောင်ကျဉ်ဖို့မြန်မာနိုင်ငံကက်သလစ်သာသနာဂိုင်းချုပ်ဆရာတော်ချားလ်စ်မောင်ဘူကမြန်မာအစိုးရကိုတိုက်တွန်းလိုက်ပါပဲ။အလားတူရခိုင်ပြည်နယ်မြောက်ပိုင်းကမွတ်စလင်တွေအရေးထောက်ခံသူတွေကိုလည်းတရားမျှတခြင်းအခြေခံကနေငြင်းငြင်းရအောင်ကြိုးပမ်းကြဖို့လည်းတိုက်တွန်းလိုက်ပါတယ်။မနေ့ကနေဆွဲနဲ့ထုတ်ပြန်တဲ့စာထဲမှာအစိုးရဝါဒကိုစန့်ကျင်ဖို့လိုတဲ့အကြောင်းသတိပေးထားသလိုလူမျိုးတုံးတပ်ဖြတ်မှုတွေရှိတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့လူသားတို့တရားလုံးပေါ်ကျူးလွန်တဲ့အင်္ဂလကရာဇဝတ်မှုကျူးလွန်ခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်လို့လလလလစုံလန်းစစ်စစ်တင်တယ်လို့လည်းကက်သလစ်ဂိုင်းချုပ်ဆရာတော်ထုတ်ပြန်ချက်မှာပြောကြားထားပါတယ်ခင်ဗျာ။ရှမ်းပြည်မြောက်ပိုင်းကိုခိုင်မြို့နယ်မှာတမတော်နဲ့ KIA DNA လေးအဖွဲ့တို့မနေ့ကတိုက်ပွဲဖြစ်ပွားရာကနေလက်နက်ကြီးကြီးကြောက်တဲ့အတွက်ဒေသခံ2ဦးသေဆုံးပြီး1ဦးဒဏ်ရာရရှိခဲ့တယ်လို့ကာကွယ်ဦးစီးချုပ်ယုံကသတင်းထုတ်ပြန်ထားပါတယ်။ကိုကိုင်မျိုးရင်းနဲ့နယ်မြေခံတပ်အနည်းကို KIA DNA လေးအဖွဲ့ကဖြစ်တဲ့လက်နက်ကြီးဘုံသီးတွေကြောက်ရောက်ပောက်ကွဲတဲ့အတွက်
ကိုခိုင်မျိုးအနောင်မြောက်ဖက်မီတာ၄တောင်အကွာမှာရှိတဲ့ပင်းဝယ်ကျေးရွာနေဒေါ်အေးရံနဲ့ဦးအိုက်တဲတို့နှစ်ဦးလက်နက်ကြီးစတိမှန်ပြီးတော့တိတ်ဆုံးရတဲ့လူပါရှိပါတယ်။ဦးအိုက်ဆန်ဆိုသူကတော့ဦးကောင်းမှာလက်နက်ကြီးစတိမှန်ထရန်ရတဲ့အတွက်ကိုခိုင်ကြီးသူစေယုံမှာစေကူတာမှုခံယူနေတယ်လို့ဖော်ပြထားပါတယ်။ မနေ့ကစနေနိုင်မင်းနဲ့20လောက်မှာ See, but you got one, yes, send me your by ma. Tamara got fancy like that, drained out thong, Nazo Piano Babo. Reading at Chisa Amnesty International, a quick. A BB Saya Lunian Channel, a quick, got down so like pare. He drained out the go, Chenya machine, Nazo Piano Baby. Lulala, so in who came in at the Renya, you went pugo. Manega just went at Topian Yama, Popia Vare. A cool of fancy like that, Nagogrega, the Renza Lula quit, Tiba can yare. Your mother and media log out coolo. ကြောင်းရုံတော်အောင်3ပေးလိုက်တာဖြစ်တယ်လို့အေအိုင်အဖွဲ့ရဲ့ရှေ့တော်အာရှနဲ့ပစိဖိတ်ရေးရဒါရိုက်တာဂျိမ်းစ်ကောင်းစ်ကပြောပါတယ်။ဒါဟာတစိုးတစည်းမှအဝေးဘက်မခံနိုင်တဲ့စစ်တပ်ကနေပြီးတော့သတင်းတောက်တွေကြောင်းရုံတော်အောင်ကြမ်းကြမ်းတမ်းတမ်းလှုပ်ဆောင်လိုက်တာဖြစ်တယ်လို့တမ်းတော်ကကြာဆုံးမှုတွေကျူးလွန်နေတယ်ဆိုပြီးဆွတ်ဆွဲခံရတဲ့ရှမ်းပြည်နယ်မြောက်ပိုင်းကအခြေအနေမ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့ဒ
ဒီမိုကရက်တစ်မြန်မာအသံတီဗီဘီနဲ့အေယာရီသတင်းဌာနကသတင်းတော့၃ကို နမ်ဆန်တီဘောကာလမှာတမရောကဖမ်းဆီးလိုက်တာဖြစ်ပါတယ်အဲဒီလိုဖမ်းဆီးပြီးနောက်လာရှုံမြို့နယ်ရဲစခန်းကိုလွှဲပြောင်းပေးထားတယ်လို့ကာကွယ်ရေးဦးစီးချုပ်ယုံကသတင်းထုတ်ပြန်ထားပေမဲ့ဒီကနေ့အထိသတင်းသမားတွေနဲ့အဆက်အသွယ်မရသေးဘူးလို့သိရပါတယ်တချိန်တည်းမှာပဲတရားနယ်လေးဖွဲ့ကလည်းသတင်းသမားတွေကိုမြန်မာတမရောကဖမ်းဆီးထိန်းသိမ်းထားတဲ့အပေါ်ကန့်ကွက်ရှုတ်ချကြောင်းကြေညာချက်ထုတ်ပြန
ကျွန်တော်တို့ရဲ့ဒီနေ့ဝိုင်းဝန်းကြိုးပမ်းကြဖို့လဲကြေညာချက်မှာတိုက်တွန်းထားပါတယ်ရှင်။မြန်မာနိုင်ငံရဲ့အီရတ်နိုင်ငံကိုကလေးစစ်သားစုဆောင်မှုနဲ့နာမည်ပြည့်စီးရင်ထည့်ထားရတာနေပယ်ဖြတ်ပေးဖို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကစီစဉ်နေတယ်လို့နိုင်ငံရေးဌာနအရာရှိကြီးသုံးဦးကိုကိုကာဘီရိုက်တာစတင်ဌာနကဒီကနေ့ရေးသားပါတယ်။နိုင်ငံသားရဲ့အစီအမံအရာရှိတွေနဲ့တာဝန်တွေ
Tatrigo, American Taka, Lola La Cuny when Yay at Red. Kawai when you tana at Timbajako, a lay baby, line at the Bobchet Hello, a mimo polure, the Yashi to Gapiovare. Kalisa da Tawe Ubria, American Nangayai when you tana in it. Listen, seeing Kazatopianbi, Kalisa da Suzon at Kavanangu, Namaja CMA, Tedwin Popiani Raba. These seeing Kazago, Chigami, American Suaga, any Nangu. เส้นไลค์ไปสู่อเยยอยู่ล่ะฤาเลยဖြစ်ပါတယ်ခင်ဗျာသူ့ဘုံအခြေအနေမရှိပဲဆွဆွဲဆန္ဒပြနေတာတွေကိုဥပဒေကြောင့်အရာအေးယူပါမယ်လို့သာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးသူရဦးအောင်ကိုကပြောလိုက်ပါတယ်ဒီကနေ့နေပြီးတော့ပြည်သူ့လူတော်အစည်းအဝေးအပြီးမှာသူရဦးအောင်ကိုကတရင်နောက်တွေကိုအခုလိုပြောဆိုခဲ့တာပါသာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးယာရုဟာပြည်သူတွေရွေးချယ်ထားတဲ့ဒီမိုကရေ
ဒီနေ့ကတော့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 
ตอนนายวุ่นจีอยากรู้กันเนี่ยนอกจากไปบุปผีเลยจะไปงานยังงงเนี่ยมันเลยมีเรื่องมาสนับยังไงจ้าละวะไอ้สนับยังไงเรื่องมาตีลาชินีไปวันนั้นตัวยาจ้าไอ้ตีลาชินีกูนัดทั้งสังอาคุณเนี่ยเราก็ทราบอยู่มาว่าตาพ่อจีก็จะพาอุตเนี่ยมวยเจ็บนัดเต้าเท่าไปทารุตเรียนยาสีทาจังเลยตัวเราวางกูว่าเรียนเราดีกว่าเปรี้ยวสวยไปเช่น ไทยสุวรรณทุกอย่างเลยเดอุบลเดียห์ยืนยันจีเลยเดอตัวเท่าท่านลงว่ามาชี้เดียมาช่วยเปล่าลดมาเลยในงานเปลี่ยนจ้าบุไทยในงานใส่ยามาตั้งยุงก็มันนี่ก็ทุกอย่างเลยไปเลยส่วนนั้นเสียนี่ก็ทุกอย่างเลยเดไทยสุวรรณอุบลเดียส่วนนั้นเสียนี่ก็ในดีเนตีมาช่วยเปล่าลดมาท่องแล้วพันสิขนาดเลยลูกเลยมาพิจารณาอีกผู้เล่นลูกชายมุกมดีก็อุโมจูก็เปลี่ยวไป ยามาช่วยเปล่าลูกมาท่องเราดอกท่านแข่งทายเรื่อยๆแชมป์เพียงต้องได้ลุยยามาท่านแข่งเรื่อยๆดูดีแต่มาเยอะด้วยยาสูบยามาช่วยเปล่าลูกมาดีเพียงเดียวเนี่ยในงานยาตาช่วยเปล่าลูกมาดีเลยดีอย่างวันเจ้าลูกชิบาร์เลยในงานกุลเลมักไปอย่างกันเนี่ยยายในงานกุลเลมักไก่สามีท่านในงานมาลูกลงเนี่ยมาในงานดารุ่นนี้เนี่ยลูกคนเลมักวักพามิตรฟิลูทาจับบุแล้วชิลลงเนี่ยลงงานเช่นเนี่ยลูกคนเลมักมาปาร์เลยลูกเช่ มาดูสิเห็นทศัยยามอยู่ในอารมณ์มาอยู่ในมาตัวอีกเจ้าในทาวกุเลยเนี่ยมาตั้งอยู่ในทุกอย่างมาพอพิจารณาไปเลยถ้าเป็นวิชาตระหนี่สิบลูกคนเล่มมันมีสิ่งใดดูเรื่องนี้เลยลูกคนเล่มมันดูพิลูทาวตรีพิทาวอะไรอะไรอุบลเทียแต่ยามวันลูกไก่นี่เลยนั่งยาตาอารมณ์มาเรื่องพามีเองแต่ยังไงเพื่อทายพังเว่ยเลดิงานิเสตินที่พิสังอเมรุตมาทาวเลยถ้าเป็นลูกเล่มมันเนี่ยลูกเนี่ยกลัวเรื่องนี้เลย ปีเดียนตั้มมาทาวีอันนี้ต้องท่องเนี่ยชาวลานเนี่ยอันนี้ต้องแต่งยังไงบัสเชตเองตั้มมาทาวีลูตียาวอะไรครับเนี่ยดูแลเด็กอาชาต่างอาร์ฟีเอ็มมีมาไว้ที่เซนิโกเรียนยูเนียมีแต่งงานในที่พิจารณาเทท่องในปีนี้วันเลยคุณค่ะแต่เรียนไปบูเชติโกเสด็จท่องในปีมาวะ ดีโมครัตเดียมาอัตตาทีวีวีเนเอไอวีแต่เรียนทางนั้นแต่เรียนเอาตัวอุบาวเองคนอื่นที่ยันเลยแต่มีอยู่ด้านลมยาวิตเตอร์เนสตัวเองเลยสวยจังเลยแฟนซีเอเยียอยู่ทางเรือกับวัยอุสิจูยงอ่ะมันนี่การแสดงทุกอย่างเลยบารีอะคุโรแต่เรียนเอาตัวอุบาวเองสิแค่อะไรที่สานะปัตตาบีแต่เรียนมีเรียดมาเรียเอเมียนตัวเราอาร์เฟแต่เรียนเอากูเอาตัวเองค่ะสูสีเดียมาบารีไม่ใช่แฟนซีแค่ไหนอะไรแต่เรียนมาเรียกูอันนี้ลูกเปี๊บุยมานั่งยังเชื่อใจ เมริกันตายอยู่เปล่าเองยับเพื่อพ่อจีด้วยปีนี้เนี่ยตายตีดีกับเตรียมวิทยาพ่อจีด้วยเนี่ยตายอันเปล่าตั้งเพื่อตีเอเนลีรู้ก็ทุกอย่างจะทุบีต้องสู้ไล่จับอะไรเตรียมมาต้องอุกตั้มรู้ก็พันสีไล่ด่านเนี่ยปัตตาบีตายอันเปล่าตั้งเพื่อตีเอเนลีเนี่ยทุกอย่างจะเอียะอันนี้จะลุบไปบุตายอันเปล่าตั้งเพื่อตีเอเนลีก็นั่งยังใจท่านามูภูมิตาเป็นลากาเดียวไปเลยมาตั้มรู้ไปก็ที่ว่านั่งงานมาตะเกียบตั้งงานมาตะเกียบที่ด่านมาฟังนี่ก็ที
ตามนี้ก็ตามวันสุดเดชมีว่าตามรู้กันดาวว่ามาติดเชียงสองนี่เนี่ยดาวเล็กคริสเตียนก็ตามมีอยู่ที่ไหนตัวก็มีที่นี่เนี่ยมันก็ที่นี่ก็สาวก็พบเพื่อนผู้ชายนี่เนี่ยดาวตอนนี้มีสาวมีสุขเจ็ดสี่ดาวเอาตอนนี้อยู่เลยตอนนี้มันก็ดาวตั้งแต่ที่นี่เลยตั้งแต่กันตั้งแต่นอกจากดาวมีเราตอนนี้มาอยู่ในอ่ะมีอยู่รู้ไม่ใช่อ่ะดาวตั้งแต่ที่เขาตั้งแต่เป็นไรเดียวก็โน้ตอะไรอยู่นั่นเลยไปเลยตามรู้กันว่าอุจิโจโ
ဒီနေ့တကြလွှဲပြောင်းပြီးပြီလို့ပါရှိပေမဲ့ဒီနေ့အချိန်ထိအဆက်အသွယ်ပြတ်တောက်နေပြီဘယ်မှာရှိမှန်းမသိရသေးဘူးလို့တီဗီဗီသတင်းဌာနကကိုတန်ဝင်းထွက်ကပြောပါတယ်ဟုတ်ကဲ့ဆက်သွယ်မြားလေးဆက်သွယ်ကျွန်တော်တို့ဆက်သွယ်ရကြတယ်ဆက်သွယ်ရကြတယ်ပြီးတော့ဒါပြီးဘယ်လိုဖြစ်နေလဲဆိုတော့တရားရေးစကားပြောကြတယ်နောက်ရှင်းနေတဲ့တွေ့စေကြတယ်ရှင်းနေတဲ့သူတွေနဲ့စကားပြောဝင်ရသေးကြ
Padrema, Tirija Maya Usuraga, Ludang to a sewing dog at Chisiai, Pompong. Nimadrena Mamia Kawe, Comedy, PCMGA,
ကိုယ်တာလွန်ဆောင်ထက်ကသတင်းမီဒီယာသမားတွေကိုဖန်ဆီးလိုက်တာဟာသတင်းမီဒီယာသမားတွေကိုနှိတ်ကွချင်လို့ဖန်ဆီးလိုက်တာဖြစ်တယ်လို့ပြောပါတယ်မီဒီယာသမားဆိုတော့သတင်းသွားယူမှာပဲလေအဲ့တော့ကျွန်တော်နံပါတ်1ပြောနိုင်ရင်ကျွန်တော်သတင်းမီဒီယာဒီမြို့စီဘောက်မောင်ကိုလွတ်တာမို့လက်နက်မောင်ကိုလွတ်တာမို့နောက်ပြီးတော့ဒီစုပေါင်းလို့လည်းသွားတာမို့သူတို့လုပ်ဖြစ်တယ်သူတို့သတင်းသွားယူရဲ့ကိစ္စ
ไม่ใช่ตัวเองสิทธิ์ที่ก้าวสิบวิธามุลุบเนาะไอ้ดอกสักคนเดียวมาเลยจะช้าปุ๊บไปดูเช้ามาเลยไอ้กูลาวมันนั่นแต่เดินมาเลยตัวเป็นรถดูขับบีมเลยสัมติงทีมโอเคเดนมาแต่ทีวีเดินทางนั้นเนี่ยเอไอวีเดินทางนั้นก็เดินเราเอาไปเดินเราต้องกูอเมียนซ่งลุ่มยาวสี่เจนเลยลูกเอไอวีเดินทางนั้นก็เดินเอริดากูจะพิวต้าก็พิวไปเลยรู้สิ่งกูเล่าไปว่าเขาเขาเดินสอบไปเนาะตัวที่พี่ก็เดินทางเนี่ยทุกคนว่าเดินเราดีเปล่าเพราะมันเรื่องหมู่
ตัวเองก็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 ต
Pansi Kayada Drenama Tongu, a Mian Zong and Lu Pivu, Nangano Timing and Pugu to On San Suji, Nangano Tamarane, Tamarota, 8 point pizza, Pi Pubu, Songpia Tabare. Tadana Yene, Yinjimu, when you Tura Uankuga, Tugo, no Tabu, let Los Sanadiani in a Padabi, Tuya the Bora, what the Renaldo, Piogabai. I don't fit the Renal Kucho to Sabi Tinjavali. Islam Bagu, Paladelo, Suswe, Pioso B. သာသနာရေးနဲ့ရည်ရွယ်မှုဝင်ကြီးတာဝန်ကနေနှုတ်ထွက်ပေးဖို့တောင်းဆိုနေကြတယ်ကိုဥပဒေကြောင်းအရအေးယူသွားမယ်လို့ဝင်ကြီးသူရဥအောင်ကပြောကြားခဲ့ပါတယ်။ဒီကနေ့ပြည်သူ့လွတ်တော်မှာမေကွန်းလာရောက်ဖြေဆိုပြီးသတင်းတော်တွေကိုပြောကြားခဲ့တာဖြစ်ပါတယ်။သာသနာရေးနဲ့ရည်ရွယ်မှုဝင်ကြီးယာရုဟာပြည်သူတွေရွေးချယ်ထားတဲ့ဒီမိုကရေစီခေါင်းဆောင်တောင်းအောင်ဆန်းစုကြည်ကခန့်အပ်ထားတာဖြစ်တာ
Eddie Siman Jago, Nangano Tanga Mahanayaga, Sierra Giritan, Timbia Shoutabi, a Janian Tonkan Doma Pitong Led Biobare, Tamanoni, a Canarigo, a Suya de Tella B, Natal Sachau Kuni, Drema, Nangan, Jimba Nirago, Quimabu Dinjane, Sella Quimbu Pinirago, Nangay, Taiko appear, a Tonchani delu, Minyao, Tuya Uongu Biobare. ဒီနေ့ဒီဘုံများစွာတော့တမိမှာတပွဲတနည်းအားဖြင့်ဂျင်းပါခုညဆုံးဆွေးကြမှာခရယ်တနည်းအားလုံးမှာဂျင်းပါခါကြတော့အဲ့ဒီမှာဂျင်းပါဝင်တောင်းနေနော်ခုနပေါ့ဒီဇန်ဖျားကြောင်းနေပလီတွေရဲ့တောင်ကြီးရဲ့ကိုဘကဖွဲ့နေခွင့်ပြုတဲ့အုပ်ချုပ်ဖွဲ့နေဖြတ်သိမ်းနှောက်ရှစ်တဲ့ယူကြီးစုပ်ဖွဲ့နေတာတကြိမ်တည်းတည်းရန်နေလာလို့တော့မှတနည်းအားဖြစ်ပြီးကောင်းတယ် ตะบานโนนี่คณะริโอจิมมาลุงโออาจิลุงโอตาบายนี่ยิมูฉานากะนี่บีบันเนี่ยตะบายโอสาติปิโลมาดาริโอลุงโอขึ้นอยู่มาเต็งจองนอดาริโอไปเต็งเต็งจองสาติงเกะได้บาริสาริเล่ชิบาเดะแต่จอมรู้เนาะเจนเราโมมาสุซวยเดะตะบานโนนี่คณะริจิมบาเดะสูดากะรอฮะเนาะตรุจิงหีในลุถาเดะนักงานยี้ไตกุติคุดาติจองโยจาดูบาเดะดาบิงตุกุนลุถั่วเปโบตองสุดะโล နောက်ရှိဖွဲ့စည်းပုံပြင်ဆင်ရေးအတွက်ပြည်သူတွေကဆန္ဒထုတ်ဖော်ပြီးပြင်ဆင်ပေးမယ်ဆိုရင်သူ့အနေနဲ့ရာထူးကနောက်ထပ်ပေးတော့မှာဖြစ်ကြောင်းလဲသူရဥအောင်ကပြောလိုက်ပါတယ်အလဲထက်တစ်ခုလုပ်ရှင်တယ်အလဲထက်တစ်ခုကောင်းပြီသူတို့ဆန္ဒဖော်ထုတ်သူပဲဒီကနေ့ပေါ့လေနော်ဟုတ်လားတကယ်တမ်းပေါ့ကြီးစားမှုတဲ့ပြည်သူတွေကိုနော်၎င်းရှိခြေကဥတွေပြင်ဖို့စားထုတ်ပုံပဲ ยินบีมล่ะยินบีมล่ะยินบีไม่สวยเนาะพล่ะดีเนาะวันนี้สวยอ่ะรู้ดีอ่ะบ้าหมดบ่ได้ภွေเลยบ่ถ่อนะมากูเนาะชื่อด่าตรงมากูนเนาะคนแดงโนหลุต้วนได้มาเลยณ ကိုင်းကြီးကိုကိုင်းသာရှိရမယ်ဆိုတဲ့သမိုင်းကြောင့်ရဆုံးဖြတ်ချက်တွေဟာစတင်ရှုပ်ထွေးလာခဲ့ကြောင်းနဲ့၅သိန်းကျော်ရှိတဲ့တန်ဃာတို့အတွင်းမှာလည်း
Manimanyo Muri Sadin Chongdu Lagajan Yoja Dobarekana. RFA Shiminanya season ago, Isha said 7 Juru Day, New Skies Juru Rigani, the chain at the Bene, and you teach you everybody. And then Anigani, Taujani, T. Nazan seasoning go to Lin Bini, Sininima Tolone, a person, Joda Magazine seasoning go, the Ninguni Nima, Nadaji, Tolan Bini Bari. RFA Nima seasoning go to Lin Yawashi. ဒီကနေ့ဟာမြန်မာလူလည်ရေလှုပ်ရှားမှုတမိုင်းမှာထင်ရှားတဲ့ကျောင်းသားခေါင်းဆောင်ကိုပါဟင်းနှစ်တရာပြည့်နှစ်ဖြစ်တာကြောင့်ရန်ကုန်မန္တလေးပါဝင်တခြားမြို့ကြီးတွေမှာအခမ်းအနားတွေကျင်းပခဲ့ကြပါတယ်။အာရဖေတရင်နောက်မဝေယံမှုမြင့်တင်ပြပါလိမ့်မယ်ရှင်။မြင့်ခွာတစ်ချက်ပေါင်းရင်မိဟုံးတောက်စီယာမဲလို့ကြွေးကြော်ခဲ့တဲ့ကျောင်းသားခေါင်းဆောင်တခင်ပါဟင်းကိုအင်းဝမ်မြို့ကိုင်းတဲ့အရမ
Shangong Mandali Muji Rima, Shabi Kanago, Sisi Gaga, Pilo Kajavare, Yangom Yumaro, Pilama Bomashi, Yutatan Kamama, the Kim Bahe, Yabi Kanago, Nangae the Marine, the Kim Bahe, and Niza to Riga, Jemba Javare, Edit Kanago, Dayalare, Ata Gose, Shivi Pite, the Kim Bahe, Yebo Yeba to Upitu, Uwen Nanga, the Kim Bahe, Si, Nangae Ma, Tamiate, Gonsang to Upitan, Piopiavare. ชูมาตะเน็จจอจอตะเน็จตอลายีปี้ออกซีโยงยีซีเยหอรอกแค่ซีที่ว่าจอจอซาบานจ้างให้ปิดตัวไอ้นี่เนี่ยเอาตะกันไปเนี่ยไอ้หลอซีเยในไงต้องโตเลยตะเคนบาเฮงอ่ะส่วนยินโลดเยกาวซองบูจองซันเนี่ยอดูทัศิตอลายีเนเช่ไต่ถุยินเนี่ยနိုင်ငံရေးကိုအတူလှုပ်ဆောင်ခဲ့သူတအူးဖြစ်ပါတယ် အလားတူတခင်ပါဟင်းရာပြည့်ထိမ့်မတ်ကျောက်စာတိုင်းစိုက်ထူပွဲကိုမန္တလေးမြို့အာသာနီ၁၉ဦးဗိမာန်မှာဒီကနေ့ကျင်းပခဲ့ပါတယ်။ထောင်ကွာ၁၉ခုနှစ်ဇွန်လ၂၉ရက်နေ့မှာမွေးဖွားတဲ့တခင်ပါဟင်းနှစ်တရာဖြစ်အထိမ့်မတ်အနေနဲ့ကပီးကျောက်စာစိုက်ထူပွဲနဲ့အတူမန္တလေးမြို့ဓမ္မတာလာခမ်းမမှာစာတမ်းဖတ်ပွဲတွေစာပေဟောပြောပွဲတွေကိုနေ့ရက်ကြာပြုလုပ်ခဲ့ပါတယ်။အာသာနီ၁၉ဦး
ကိုနိုင်ငံရေးအင်အားစုတွေတောင်းလို့လက်သမားတွေတောင်းသားတွေအပြင်တခင်ပါဟိမွေးရစာတီဖြစ်တဲ့အင်းဝမျိုးကမိသားစုဝင်တွေလည်းတက်ရောက်ခဲ့ကြပါတယ်။ အခမ်းအနားမှာစလင်းတကြပျောက်ဆုံးနေတဲ့တခင်ပါဟိအုပ်ဂူကိုပြန်လည်တွေ့ရှိကြောင်းတခင်ပါဟိရာပြည့်ကော်မတီကကြေညာခဲ့ပါတယ်။တခင်ပါဟိအထိမ်းအမှတ်အုပ်ဂူကိုမန္တလေးမြို့ရဟိုင်းတုတ်တန်ဟောင်းမှာထရှိခဲ့ပေမဲ့2003ခုနှစ်နောက်ပိုင်းမှာတော့လူတွေမသိအောင်ပြောင်းရွှေ့ဖြိုဖျက်ခံခဲ့ရပါတယ်။လက်ရှိအချိန်မှာတော့တခင်ပါဟိအုပ်ဂူအပိုင်းအစတွေကိုဂူသွင်းထားတဲ့အုပ်ဂူအသစ်တစ်ခုက
ตะเคมาเฮยยาพิคอมเมดี้ဝင်ซายิเสียซูงက်ကပြောပါတယ်ตะเคมาเฮဟာဗမာနိုင်ငံလုံးဆိုင်ရာចောင်းသားတက်မကများအဖွဲ့ချုပ်ဘာကတာနဲ့တက္ကသိုလ်ចောင်းသားများတက်မကတက္ကတာနှစ်ဖွဲ့စလုံးရဲ့ဥက္ကဋ္ဌဟောင်းတဦးလည်းဖြစ်ပါတယ် တခင်မဟင်ဟာ29ရက်အရွယ်1928ခုနှစ်နိုဝင်ဘာလမှာနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်သူကွယ်လွန်ချိန်မှာဇနီးဖြစ်သူဒေါခင်ကြီးကျန်ရှိနေခဲ့ပြီးသာသမီမထွန်းကားခဲ့ဘူးလို့လည်းသိရပါတယ်ရှင်အားလုံးဒီမှာပါအစီအစဉ်လေးကိုထုတ်လွှင့်နေတာပါ မြန်မာနိုင်ငံမှာအိမ်နောက်စုခုနှစ်တန်းနီးပါးဟာဆိုးရွားကတောင်ရင်ဖြန့်မြူးပေးနေတဲ့လျှက်စင်မီကိုမရကြပါဘူးလျှက်စင်မီမရတဲ့ဒေသတွေမှာချက်ပြုတ်စားတော့ရေးအတွက်မီးသွင်းတဲ့ထင်းကိုပဲအဓိကအသုံးပြုရပါတယ်မကွေးတိုင်းတဲကလျှက်စင်မီမရတဲ့မင်းတို့စောနဲ့ထင်းလင်းမြို့နယ်တွေမှာထင်းမီးအတွက်အိမ်နောက်စုတစုကိုနှစ်စဉ်တည်တံ့နေနှစ်တန်နီးပါးအသုံးပြုနေရတယ်လို့လည်းပြောပါတယ်တက်တော့ပြုံးနေမှု
ညမနိုင်ငံမှာအိနောက်စုပေါင်း30တက်ဆက်ဓာတ်မ80တန်းရှိတဲ့အနက်အစိုးရကအိနောက်စုစုစုပေါင်းရဲ့36ခွန်ရာခိုင်နှုန်းကိုသာလျှက်စစ်ဓာတ်အားဖြန့်ဖြူးပေးထားနိုင်သေးတာဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေလုံးအတိုင်းတာအနေနဲ့အိနောက်စုစေစုမှာ65လျှက်စစ်မီလိုအပ်ချက်တွေရှိနေပါတယ်။ဒီကိန်းကနန်းတွေဟာလျှက်စစ်နဲ့ဆွမ်းအင်ဝင်ကြီးဌာနကတရားဝင်ထုတ်ပြန်ထားတဲ့အချက်အလက်တွေပဲဖြစ
RFA Pueha, Maguida de Daji de Mashide, Somune, Tigong Jiwa, Yashi Gabare, DJ Yahasuin, Yasamimi Yara Jang,
ตะยั่วลงก็มีผู้จองตองอั่วแท้งโกดาต้องอยู่จ่ายาบาเลยจีละตะบาวะอะยะเดต้ากันฤหาตะเนสะตองอั่วแท้งโกอะลีอะลีดองอนันลีดองชื่อเดเดต้าอขอแท้งจีเดมาแท้ไปสู่จองท้าจาบาเลยมิตาสุงาอูชื่อเดเนงเตอิงหาตะเนสะตองโมอั่วแท้งจีณัจจีก็นี่ตองจีแทนอถิชะพุยท้าจายาบาเลย ဒီလိုနှုံထားတဲ့20ချင်း300နေတာကြောင့်တောရီပြုံးတီးပြီးချင်းရှားပါလာတဲ့အခြေအနေကိုလည်းဒေတာကန်တွေအနေနဲ့ရင်းဆိုင်လာရပါတယ်။ဒီကုန်းကြေးရတာဥအောင်ဝင်းကအရင်ကလိုချင်းကိုအလွယ်တကူရှားဖွေလို့မရတော့တဲ့အကြောင်းအခုလိုပြောပြပါတယ်။နမိုင်ခွေးအဆုံးမိုင်ကိုပြောရတယ်။အရင်ကကြတော့ဒီနာနင်းနင်းနားနားတော့ပို့တည်တာဟုတ်။ဟုတ်ကဲ့။အဲ့ဒါကြတော့တမိုင်ခွေးတမိုင်အဲ့လိုလေးတွေရပါတယ်။အခုအဲ့လိုမျိ
Midazu dazu ha, tenasa don ten naji, a dra, telakan, ten sha, twaya bi, ten sha, matwana in durega, ten sha, pui bi, yamcha, duregani, desen, sianle, where don yara, chibare, ten sha, matwana in aza, tenasa, ten where you don swega, gongjazi, jata ten wins and she yellow, digong yadu, makin leaning up your barim. She found the thing to look on, the thing to look on. The nickel, the tenderly. เงี้ยเงี้ยเนี่ยต้องเลยสูสีอุ้ยเลยต้องเนี่ยต้องเว้ยเนี่ยต้องก็หลอกสิแล้วมันเนี่ยสมบูรณ์แบบตัวเราสิเอายอมไม่ใช่ไหมเนี่ยเที่ยวชาลุเลยวิววิวแบบตัวคงเฮียร์นี่ดิไม่ใช่เราอุตติบิโรนี่นั่นอะไรไม่อยากนิ่งเราอุ้ยอาชาพมจุยแบงก์อ่ะแต่ตัวพี่ยงที่มุ่งพิเศษเลยสักสักจะเอาเช็ดด้วยกูตู้เต็ดนับอยู่ลีลายามาแต่ตัวเอรียาด้วยกูสีบ้าเช็ดใส่เข็มเลยชาทาบีร้านเองแต่เท่าเรามุ่งอ่ะที่ก้าเช็ดเช็
ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျ
ตาเรียนเปียงดีลาลาหาเทนเข้าดามยาลาจางหลุสู่บาเรนมาดูที่เป็นมาเราตบ้าว่าดอยบอกอะไรแบบเข้าดามยาเลยที่มาเทนใส่แค่หลุดที่ได้ยินไม่ใช่หรอเลยพอเย็นเราตัดดอยจีเดินไม่ใช่หรอบอกกูเลยเทนเข้าดามยาเลยอารมณ์ ที่ด้านหนึ่งอันนี้เนี่ยเช่นตัวตัวเรือก็จะเป็นเรือเข้าเล็บไปไหมจะใส่ในน้ำยังไม่ใช่บุหรี่งั้นหลังจากนี้เราจะอุจจาระเปลี่ยนไปเลยตอนนี้ตัวเรือเปลี่ยนแล้วก็ที่ยังไม่เลยเช่นในบ่อเลยที่เขาจะเลี้ยงกูมาจะเจ็บน้อยจะเจ็บไม่ใช่เลยเรือจะเลี้ยงตัวเรือที่มันเข้าขวาระกูตัวมาขวามาสอดระกูขูดเดียบงาขวาซาดุมยังไม่ใส่ในมือเลย แต่ดอริยองที่ลาเรียชัดดีเดียมาเช่นต้องพิมพ์มุมยาเรียเช่าป่าวเนสุรากูกูรังกูจะเช่นต้องส่วนนี้จ่ายที่ตากันวิกาและขันจ่าวเรนเช่นต้องส่วนมุชช่าในบูอสุยากาจีลาจีดารุยชีเฮียเซนมียาอังเพียงพิมพ์เปโบเนเฮียเซนมียาเรียที่ดารุยกูมีบูจังต้องอัจวะอาคาเมกัสโอริเพียงพิมพ์เปโบลูอัจเดสุเรทับยาชัดดีเลยชีบาเรนอสุยากามีเป็นแม่ส่วนเช่นต้องเดียมลูรอบูลูไม่น้องมีเงาไลน์จันยาดูทอจีลากาเปียวบาเรน อะไรส่วนอะไรที่ไหนไปต้องเรียนรู้หรอแม่มียาเองอะไรที่นี่ยังเนี่ยหมดชีวิตเนี่ยสกุลเราก็ที่เส้นนี้จะรับได้ยาแม่รู้ไปที่ไหนที่นั่นได้แต่ใครยาแม่รู้เราไม่ยอมนั่งบ้านเลยไม่ได้ที่ตาจีที่เลี้ยงอยู่เนี่ยที่ดูแลจากกูจะเลี้ยงอุ้มยาเลี้ยงอุ้งก้าเจ้าอยู่อะไรมาเที่ยงสาธุหลังจากต้องเสียบุลูอันนี้ยังเนี่ยปัตตาบีอากูรู้เปียบยาบาลเองแต่ฉันเองเนี่ยอยู่เองก็เลี้ยงจีเรนี่มาบ้านเลยสิล่ะ ที่ตัวพี่น้องมีมือเดียวก้าวไกลได้หนีเนี่ยที่เจริญเนี่ยเจริญเนี่ยที่ดูเดียวล็อกดีไปเลยสิลูกเชี่ยเลี้ยงสิมีไปเลยเนาะนี่ลูกเชี่ยเลี้ยงสิมีไปเลยเลี้ยงสิมีไม่ยอมพูดสิลูกเชี่ยบาลูกไปเลยสิแค่อุ้ยแค่รู้เดียวข้าไม่ที่เลี้ยงเชี่ยไปเลยแต่เราจะเราที่เทียนตรงวันนั้นเนี่ยแค่ตรงวันนั้นเนี่ยกว่าเลยเทียนตรงวันนั้นเนี่ยเลี้ยงสิตรงวันนั้นเนี่ยบุญนี้กว่าแต่เราจะเราที่เทียนผมมาดูอะไรมาคุกดอก แต่เราดูยังไม่หมดแต่เพื่อนแรงอ่ะกลายเป็นหนึ่งในลูกอันแก่นี้ในยุ่งจีเลยอันนี้สุยานี่เนี่ยจีเลนเนี่ยมีอยู่กว่าห้ามุกโชชานายบูจีอารีอาลงเลี้ยงสมียาชีเอาบัวระชามะเล่าสาวนี่เดือดเบียวจ่าทะเลด้วยสุยาปะกะอันยังตรงเนี่ยที่ยาวส่งเป็นลูกปงจะกางเทปโพสังยามเลยสุรากูสังจียามาพิบาลเช่น ถ้าเราจะดูยังไม่หมดเจ้าอาร์เอฟเอแคนเซสซาวมาไปในกูทงเลบีเกล่าวะ ประเดี๋ยวมีอาชีพจะมารู้อาร์เอฟเอซีซันนี้ก็มีแต่อินเทอร์เน็ตกับเทสเซนเล่เพียงอยู่ที่ชิบนะเซนไอมาเร่ลิสต์ของเรา www.rfa.org/burmese เว็บไซต์ไปที่นี้เราอยู่ไม่ได้จากซีซันนี้ก็ดีมาเรียนนาบี
radio season ago, set I tone on my part. မြန်မာနိုင်ငံမှာရှင်2019ခုနှစ်ဇွန်လ22ရက်အင်္ဂါနေ့ညချင်းလွတ်လပ်တဲ့အာရှတန်RFA ရဲ့ရေဒီယိုစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကနေဆက်လက်တင်လှည့်နေပါတယ်ကျွန်မကခင်ခင်ဤပါရှင်ကျွန်မခင်ပါပါရှင် RFA ညပိုင်းစီစဉ်ကိုလိုင်းနိုမီတာ22နဲ့25နဲ့လေးသက်တူကနေထုတ်လင့်နေရဖြစ်ပါတယ်ခုတော့မြန်မာနိုင်ငံကတရင်တွေကိုဥတည်စင်းနဲ့ဥတည်အောင်ခံလို့ကဖတ်ကြပါလိမ့်မယ်လောက်ကန်ဆောင်ပေးဖို့အတွက်ထိုင်းနိုင်ငံဝန်ထမ်းရောက်ခဲ့ကြတဲ့မြန်မာနိုင်ငံသား၅ဦးကိုထိုင်းရဲကဖမ်းဆီးခဲ့ပါတယ်ဒီမှာရှင်မြန်မာသူလည်းဖမ်းဆီးခံရတဲ့လူ၃ရပါတယ်အဲ့ဒီဖမ်းဆီးခံရတဲ့သူ
Lang, the Yamaway Lu the Mario goes in my general Pacific Shapui Passing Nibido, Pushy, Tanji Time Pang with Ting and Anne, Tonan with Chaman Babsibi, the Yamaway Lu the Mario de Maga Alushin Goba, Tangu the Chaman Melu, the Yavakna. Lamela, India, Pide, Wenji, Mimanang Utaude Akama, Keblan, Nagami, Muta Socialist Consi, Apuene, Mimatamaroja, Apikaja Setare Kisago, Pami Yodin Bibu, Mimago Donso, where she elu, the Hindus, the Rinzama Popiatabate, Keblan, Nagadapo, Apueha, India, Asuya, Sitaku, a genuine Taikani Rajo, Natonsangagu Nega, Matea, Tempi, Genia, Haget, Alusubate. Swinwanungale, Indian Nesa ni Nimabe Changa Tot on Tudaya Dida Abima Kulune, the Punzakan Nasejo Sin Kugu, India Yamanangu Pike Bade, Dabime, Nema Sidakaro, Arima Sakamishi Bulu Ninsu Tabade. Sabanangaya Tudia Chizung Panchide, Taiwa Jini Milamu Banga, Nemanangaya Itana was Samulungama, Middle Dora Chabangu and Niba and Nide, Chaban Yang with Tankonya Niba, Jini Milna Melu, Diabare. Yamanangama, Lakan Pogan, the Bidot Saint, and then the Bosu, the G2 at 2 Dambia Dani Raja. Taiwan Ban in that one day, Dwayne, a Zin Jinan was she hello, the gay is out of the ringer, Pobjabatakna. The Yopane, Tibet Nemi Rego, India Nejah Zong Tamia, when Yau Kerago, the Yuan Kangarelu, the Yuan Nangai, when Yitanaga, Dignity Piosu Bade, Agulu, India City, when Yau Dane Padabi, the Yuan Nangai, when Yitanae, Yapioisu, when she do. You can go. Mimiru, Chocha, Anna, Pines and Mood, and so many song your toma, Titelu, Pungman, Rendashin, and Mama Piosu Bate, the Sete Guru, Jujo, and Patabi, Pianjo, the Imbibu, the Yone Pubon, Somme Pool, Le Piosu Le Bate, Digisan, and Patabi, the Yukawa, you, when you turn up Facebook Male, Pipua Gabo, a cheller Chugu, Popia, Dita, Lube, a good Pipua Muha, Dida, Dinye, Ejangu, Tigai, Lu, Popia Tabare, Indiana, the Nangandu, Nene, Nene, Pine, and Yembo Muri, Shinibido, a pian lessons where Kangwa Muri. ဖိလစ်ပိုင်နိုင်ငံတောင်မင်းကမလာဝီမြို့ရဲ့နေရာချုပ်ကိုသိမ်းပိုက်ထားတဲ့အစ္စလာမ်စီဒီဂျော်ရီဟာဂျီဂျောင်းလန်ကနေပြီးတော့တဆင့်လက်နဲ့ကြီးစံတွေတက်ဖို့တရားရတဲ့သူတွေကိုနေရာရှုပ်ကြောင်းပြေးနေတာကြောင့်စစ်တပ်ရဲ့ထုတ်စစ်ကိုတရင်ငါးပါတရားအောင်ခံနိုင်ရရှိနေကြတယ်လို့ဖိလစ်ပိုင်စစ်တပ်ကပြောပါတယ်စီဒီဂျော်ရီစီကိုရေရင်တစည်းနဲ့လက်နဲ့ကြီးစံတွေမဟုတ်ဘူးပဲတ
ဒီနေ့ကိုနားဆင်ကြရပါအခုဆက်သွယ်မြန်မြန်ကျန်တဲ့သတင်းဆောင်မှာတွေတင်ဆက်ဖို့လဲဆိုရတာ တရင်တွေကိုနားဆင်ကြရပါအခုဆက်သွယ်မြန်မြန်ကျန်တဲ့သတင်းဆောင်မှာတွေတင်ဆက်ဖို့လဲဆိုတော့တက်မတော်ကဖန်စီခံလိုက်ရတဲ့သတင်းတောက်တွေကိစ္စဆက်သွယ်မြန်မြန်ကျန်တဲ့စတင်ကြအောင်လားမိုင်ဟုတ်ကဲ့ပါမခင်မိုင်တန်အန်လက်နက်ကိုင်အဖွဲ့တီအန်အယ်လေးရဲ့မူရေးဆေးဝါးမီးရှို့ဖြက်စီးပွဲကိုသတင်းတော်ရွေးပြန်လာတဲ့ TVB သတင်းတောက်နှစ်ဦးနဲ့ AR
ဒီတရင်တောက်တွေရဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးတော့ဒီဘီဘီတရင်ဌာနကအဲဒီတောက်ဥက္ကမောင်စိုးကိုကျွန်မဆက်သွယ်မြင်းမြန်ထားတာနားဆင်နိုင်ပါလေရှင်ဟုတ်ကဲ့တအမ်းပလောင်အဖေကလောက်တဲ့ဘူးရဲ့ဆေးဝါးဖြက်စည်းဝဲကိုတရင်ယူပြီးပြန်လာတဲ့ဒီဘီဘီတရင်တောက်တွေဖန်ခံရတဲ့ပတ်သက်ပြီးတော့အခုနောက်ဆုံးဘယ်လိုအခြေအနေများရှိနေပါလဲရှင်ကျွန်တော်တို့ပထမဦးဆုံးတော့တမရောအနေပ
ลาชูสกังโอ้ยอยู่บนสวีโอ้ยเปลี่ยนท่าเลยจำอยู่ทุกเปลี่ยนท่าไอ้ทุกเปลี่ยนจะเนี่ยปัจจัยวิจารณ์รู้ว่าที่ผู้ด้วยลาชูเยสกังโอ้ยสะดวกไปเลยแต่ไม่ไอ้ยี่มาจำรู้ว่าทุกเปลี่ยนจะมาเปลี่ยนท่าเลยใช่ไหมมีชีวิตอย่างเดียวมันมีชีวิตทุกเปลี่ยนจะรู้ตัวนี้เราเปลี่ยนมีชีวิตบ่เนาะน้าจำรู้ว่าเลยไอ้ตัวลาเรนหลังจากนั้นไล่เก็บขาจะรู้นั่นสั่งเยสกังโอ้ยจำรู้ตอนนี้เลยจำรู้เสียเปลี่ยน
ก็ไม่ใช่ว่าเนี่ยพุ่งเจ้ามาชี้เลยตอนนี้ส่งนั้นเนาะคนที่เจ้ามาเลยเป็นตัวเรียกตัวนี้เราไปตัวนู้นเลยยัดตัวเราก็ว่ากูส่งนั้นอ่ะไม่ยากเลยก็จะรู้แต่เมื่อเราเรียกตัวนี้ทุกอย่างเนี่ยบอกเนาะแต่เราไอ้มาชี้กองชี้ไหนเนี่ยสุรามิวเนี่ยเป็นตัวนู้นเลยยัดตัวเราก็ว่ากูส่งนั้นอ่ะไม่ยากเลยก็จะรู้แต่เมื่อเราเรียกตัวนี้ทุกอย่างเนี่ยบอกเนาะแต่เรียกมันทุกอย่างเนี่ยสุรามิวเนี่ยเป็นตัวนู้นเลยยัดต
ตัวผิดว่าอยู่เนาะบางเรื่องสรุปตัวทุกอย่างเนี่ยแบบว่าเสร็จด้วยรู้เลยไม่ยากเลยทุกอย่างเนี่ยดูดีก็ได้นะถ้าพอมาอยู่ยิ่งมาทำดีเลยตัวผิดนี่นะวะเนาะตัวนี้เนี่ยที่จริงเนี่ยไม่เข้าวิสุลุเชนเนี่ยพยายามมีเราเปลี่ยนผู้เราดูแลดูเท่านั้นเลยนั่นรู้เลยตัวเราเสียดูแล้ววะเนาะนะเช่นนี้เนี่ยเราได้ไหมเนี่ยวะอยู่เปล่าหมดเราเลิกกันไปแล้วเนาะ นอกจากคืออะไรมีเดียกองเสียวจันทร์เราเรียกเสียงเท่าไหร่เราพยายามในจันทร์เรียนเท่าไหร่เนี่ยมีท่านในปัตตาวีโรจำเราประกันเนี่ยวีโรเราจะคุยเชิงเล่นอะไรมาเทมันบ่เนาะเราเชิงเล่นเบบุสุบิโรปัสปีทาวันโอเคคือที่เรียนเท่าไหร่ก็จะเพื่อเนี่ยสุดท้ายเลยสุบิโรพันสีสุเรนี่ท้าบ่มาอยู่โอเปลุมยามยามาเลยเช่นรู้เสียบิโรพันสีท่าเดียร์เนี่ยสิเนาะที่อายุงานเนี่ยอุ้ยได้ไหมเนาะจันทร์เราจะมันยุ่งบ้างไหมนอกจากนั่นเสียลีน่าจะจบวีโร ชกเชียงมั้งเนาะเราจะนอนที่อายุงูเสด็จไปดูโรมีเนียนี่บ้างจะนอนเสด็จไปโรมียาดีบ่เนาะแต่เมื่อจะนอนรู้ว่าการจะรอแต่เรียนมาหรอแต่เรียนเอาตัวอยู่มั้งเนาะแต่เรียนอยู่เรียกพ่อมาแต่ตัวเย่แต่เรียนมาหรือเย่เลวพ่อมาถ้าเลยมุดเลวร้าลูกเมื่อจะนอนเข้าเช้าพอแต่เรียนมาหรือแต่เรียนอยู่เย่ตัวเนี่ยจะเพียงนี่เลยจะใจนี่เลยดูอยู่เย่ตัวนั้นก็คนรู้เนี่ยเสด็จไปดูคนรู้ประการนี้วิธีดูตัวข้าไปบ่รู้เขา แต่เกิดอะไรลุ้นสวยเลยสวยเนาะตัวประกันนั่นแหละมุดเลยอะไรแบบนี้ที่มีอาตมาเรียนเรียนธรรมะเรียนเลิกกูตัวน้ำเลยรู้ว่าลุ้นลงมีอะไรเราจะนอนที่ไหนแต่ก็จะเอาหมดจะลาลุ้นเนาะที่เชียงรายเนาะกี่เลยก็ไม่รู้ใช่ไหมโอเคสรุปตัวเนี่ยปัตตาบีโรกูปาริมยาสลบปุริโอชิมเลยเช่นเออจะนอนรู้ว่าเราตัวอุริยาโยมหมดแต่ละเรื่องเนาะเลยไอ้ยังที่เชียงมาบ่เลยเนาะแต่ก็ลุ้นตัวเนี่ยส่วนหนึ่งนี่นายนุยามเนาะมีเดียกองที่รู้ว่
ลงงานตัวว่าวูน่าเลี้ยงเนาะเชื่อพี่อาบุตรเลยลูกเราขังงานอ่ะบ่ดีตรงนี้นะมาเย่ลงงานนี่เราเพียงติดน้ำเลยจ้าละมีอะไรดิการเมืองเชื่อลูกเรียนไปเยอะๆตามเมืองเชื่อลูกเรียนไปเยอะๆตรงนี้มาเย่ว่าตะขาลีจ้าลูกเชียงคุณลูกอะไรไปน่าเลี้ยงบุตรเลยที่ลูกอะไรน่าเลี้ยงบุตรเลยเนี่ยจ้าเรื่องมันยังนี่จ้าเจ้าแล้วกูมุ่งเพื่อเด็กตัวเองจันนรุถ้าเกิดเลี้ยงงูมาเชื่อเชื่อไม่ยากเลยเนาะเนื้อตัวเนาะจังหวะว่าลูกเ
ว่าสิบาลาสรามอยู่เนาะน่าเลี้ยงจะมีเส้นเดียวกันยามันดูเท่แล้ววิโรเลยรู้มุมมิวพินาเลยตัวเองเนาะนักเตะตัวใหญ่เลยสิบาลาพิเศษเลยที่อะไรรู้จันนรุนนายนามาลุที่อาร์กามาเนาะที่ดูเล่นในใจนี่เนี่ยใจกว่าเรื่องนี้เล่นในใจนี่เนี่ยเลยที่รู้ว่าตัวนี้อยู่กูด้วยจันนรุนว่าที่ดูดูว่าที่กูรู้เรื่องตัวเองส่วนจันนรุนว่าตัวอวิโรอยู่กันไม่ต่างวันนี้สิเราเนาะแล้วไอ้เนี่ยถ้ามาปูปิดอ่ะเจ้าเจ้าเปลี่ยนเลยสุดนุ่ยละไหน
ဒီနေ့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 
ถ้าเราทีวีดินเดาหน้าอุ้งเนี่ยเอาเลยดินเดาตัวมันนี่ก็จำเราเนี่ยภาษีแข่งกันนะประเทศดีสัตว์นี้เนี่ยจำจะเกิดอะไรมาเช่นโอเคมาเช่นจะสัตว์เทวะไปไอ้ดินเดาตัวอุ้งก็เปลี่ยนลุบไปบุนั่งเงาดำร่านั่งเงาดำเงาบุกเนี่ยจำเราคาวยุ้ยจูจูทั้งอู้ไอ้เพื่อนพี่สาวไปบุต้องสุดทำไม่รู้แกอาบีเนี่ยไลน์ก็มีมาเจ็บปานนี่เลยแต่ยินดีมีเดียนี่ละกันแต่ยังนี่เลยเพื่อนนั่งสัตว์ชาวเพื่อนเราส่งเชลัยไปไอ้นี่ละกัน
ဒီကရားပြည်နယ်လွိုက်ကောမှာကျန်းပါနေတဲ့ဒီငါးကြီးမြောင်တိုင်းရင်းမီဒီယာညီလာခံနေပြီးတော့မနေ့တုန်းကဒီပီပီနဲ့အေအာဗီရဒရင်တောက်တွေဟိုတက်မတော်ကနေပြီးတော့ထိန်းသိမ်းဖန်ဆီးထားတာနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတယ်လို့သိရတော့ပါ ဒီပါတော့ကျွန်တော်ဒီမှာအခုလောစေအခုနှစ်ခုချောက်ခွဲကတဘောတူတော့နော်အဓိကတော့ဒီဒင်းလာဆရာကဒင်းလောက်ငန်းကိုလောက်တာဖြစ်တယ်နိုင်ငံတော်ပုံစံတာပုံဘူးဒါသူတပါဒင်းသဘောတပါဝေးကဒီမတူကြီးတဲ့အဖွဲ့အစည်းကိုပြေးပို့တောင်းဖြစ်ဘုံကဒင်းဒင်းဖြစ်စင်မှာတော့ဒီဘက်တစ်ပြောင်းနေမှာရေးကြည့်တဲ့အချက်လက်တွေကိုပြည်သူကသိကြည့်လို့အဲ့ဒါကိုထားဆောင်လို့ဖြစ်တယ်အဲ့ဒါကြောင့်မို့လို့ဒီ
ยาวริยาเดินเอาดีบ่เปียตรุว่าดีตีเอ็นเอลีย่าเพิ่งเพี้ยเดแค่นาวเตยาวเดลูเลยจันโอติทาเลยบ่เลยอะคุลูเตยาวเดแค่นาเตยาววิมเปียนละเปียนละจ้ามากูตรุรีพังแค่นาเลยอะคุเชนดีเลยเบเนียมาเทนินทาเลยตรุว่าเลยแต่จันโอรู้เลยสงสารอะไรไม่ตีอะไรบ่เตยมีมีกันแค่นาเดินทานอะไรอะไรตรุว่าเลยสงสารอะไรไม่ตีอะไรบ่ปิ้วนี่จ้าเลยไอ้เช่นนี้ว่าบ่บลูมียาตรงเนี้ยเช่นมาเลยบลูมียาปิ้วเช่นมาเลยเปีย โอ้แม่เราอุ้มหน้าจูเลยตั้งสิ่งเช่นนี้นะเรื่องจูเลยเป็นยังมาบ้านเราจูเลยวันนี้เราจูว่าตู้ตั้งแต่ตอนนั้นสักเดือนหนึ่งเราตู้เลยสักเดือนหนึ่งเราสักเดือนหนึ่งคุยเราไปวุ่นเลยนี่ไปแล้วจูเลยนี่น่าเสียดายนี่น่าจูเลยนั่งกันตรงเช่นนี้ก็จะมาพูดนี่ส่วนเราอุตส่าห์ก็เลยส่วนเราเนี่ยดีเนี่ยน้าคนยิ่งเลยไปเปลี่ยนจ้าเรื่องมาคนยิ่งเนี่ยน้าคนยิ่งไปเปลี่ยนจ้าเนี่ยโยโร่ผู้บริโภคดีใจเลยนะตอนนี้ไม่
ဒီလိုမျိုးတွေကိုလိုက်လာတဲ့ဒီဒီဖြစ်ဆိုအဲ့လိုတော့ပါနောက်ဆုံးရှိတာဥပဒေရဲ့ကိုယ်စားလုပ်ပြီးတော့ဆိုတော့ဒီသူတို့တရားရင်းတို့သတ်မှတ်ထားတဲ့အခွင့်အရေးစက်ပယ်တွေဆိုတာအဲဒါလည်းလူလူမျိုးတွေဒီနေ့ဆိုလို့ဒီစက်ပယ်များတယ်ဆိုတော့အခုလိုမျိုးဒီတရင်းသွားကြမှာအဲ့လိုမျိုးဒါနဲ့ဖန်တာတော့မနာတာဘူးလို့ပြောပါမယ်အဲဒီတရင်းကဆရာကြီးကအလုပ်လုပ်တယ်ဆိုတာကစီးတူရဲ့တ
ဒီလိုလည်းခင်ချပါခြင်းကလည်းဒီမိုကရေစီပါခြင်းဖြစ်တယ်အဲအကြောင်းမို့လို့ဒီဒီမိုကရေစီစံနှုန်းဖြစ်တဲ့ပုံစံကိုအားလုံးပါဝင်သူကနိုင်ငံသားတိုင်းကိုဆိုးရွားပေါ်အမှတ်ပါရတယ်ကြောက်လို့အစီအစဉ်ရှင်ရောဆုံးလုံးကဒါကိုညှိနေပုံတွေလည်းကျွန်တော်ပြောချင်ပါဟုတ်ကဲ့ကိုဒီကလည်းကုလိုပြကြပါကျေးဇူးပါဗျာဟုတ်ကဲ့ပါဗျာကျေးဇူးပါကိုကျော်သူရဲ့ဆက်သွယ်မိန့်မြန်းချက်ပါရှင်မယ်
now. A mule dying just see you go, digata song and messer at Tanitane. Sua a poya mayo. One itanari, Tandamari. Nyanya posts on at Longanri mama. Yen sua letter up Boguri. Tamara Yashirune, do your shed in Bubi Loka Lara. Kusoy, the nature of Pipare. Little gongs on Piamiaga, a team at Pudare, Don San Sujiga. Nangano timing and Bogo Nene, Usa Uya Punirago. Democracy Lola Lurugale. အနှစ်30နီးပါးထားခဲ့တဲ့ယုံကြည်ကိုးစားစိတ်မျှော်လင့်စိတ်တွေနဲ့ဆက်ပြီးထောက်ခံနေပြီမဲ့အားမလို့အားမရဖြစ်တဲ့တွေလည်းကြားနေရပါတယ်တကယ်တော့မြန်မာနိုင်ငံရေးမှာအဓိကဖြည့်ရှင်ရမယ့်ပြဿနာကိုပြောပါဆိုရင်တိုင်းသားတွေနဲ့ဖြစ်နေတဲ့ပဋိပက္ခလို့ပြောကြပါတယ်ဒါပေမဲ့လည်းအနှစ် 50%အစိုးရဖွဲ့နိုင်ပြီလွတ်တော်အသီးသီးမှာနေရအများဆုံးရတာပဲ။တမရော့ကပဲထိန်းချုပ်ထားတဲ့ကာကွယ်ရေးနဲ့ပြည်ထရေးကိုအစိုးရအောင်မသိမ်းသွင်းနိုင်တာ။အရင်အစိုးရထားခဲ့တဲ့မျိုးနယ်အထွေထွေအုပ်ချုပ်ရေးမှုအဆင့်တွေကိုတော့အစားမထိုးနိုင်တာ။တရားရေးဌာနကအကျဉ်းပြတ်ချစားမှုတွေကိုမကင်တွယ်နိုင်သေးတာကကြောက်စူးမတင်ရသေးပဲမောင်းနေတဲ့သင်္ဘောလို့ဖြစ်နေတယ်လို့ဆိုကြပါတယ်။ဒါကြောင့်
ကျွန်တော်မျိုးသားပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကတော့အခုလိုရှုမြင်ပါတယ်တိုင်းရင်းသားတယောက်ရဲ့အနေနဲ့ဗမာတယောက်ရဲ့အနေနဲ့ဒီချိန်မှာတူပါပါမြန်မာတက်မလို့မှလည်းအကြီးကြီးတွေကစလူကြီးပိုင်းအားလုံးလေးပါလောက်ကဗမာလူမျိုးတွေဖြစ်နေကြ။နောက်မြန်မာနိုင်ငံအစိုးရအဖွဲ့မှလည်းဗမာမဟုတ်တဲ့ပုဂ္ဂိုလ်တွေပါခဲ့ကောင်းပါခဲ့တယ်သူတို့ဗမာလူတွေသူတို့ရဲ့သမိုင်းမှာရေးခဲ့တာကို
ปูเจเนคามาปูเวขวาเจเนคามาขวาเลยตายนาเย่เนปัตตะเดกานามาตัมโรพะกะจิยเลชิอโซยาโกขะญาอุมาทาราโกตะเนียเพียงสุสุชะชะโทผ่องยะเมเนียမျိုးมาตัมโรดิเลชิอโซยาโกไถมาตินเบราโกเอซโลเปตะคาระคามาตายนาเย่โกผิชินยะเมกานาမျိုးมาอโซยาดิตัมโรโกญาอุไถมาตินเบราชิอะโรคันอะราจะนรู တိုင်းသားတွေ့ပဲလို့ပဲပြောခြင်းတယ်အဲ့တော့ကျွန်တော်တို့ရှမ်းတွေပြောတာရှိတယ်เนาะကချင်တွေပြောတာရှိတယ်ကျွန်တော်တို့ပြည်ထောင်စုကိုချစ်လွန်းလို့1940ခုမှာဗိုလ်ချုပ်အောင်ဆန်းကိုယုံလို့ပြည်ထောင်စုမှာပါဝင်လာခဲ့တာဒီတန်းနိုင်ငံအဖြစ်ထူထောင်ခဲ့လို့ရပါလေနဲ့ပြည်ထောင်စုကိုပူပေါင်းပါဝင်လာကြတာအဲ့ဒီဟာလေးကအင်မတန်တာသွားတယ်ကြာအခုချိန်ကာလမှာကျွန်တော်တို့ အမျိုးသားပြန်လဲရင်ကြားစည်းကိုတုံတိုင်းမှာထောင်ကိုက140ပြန်သတိရဖို့လိုပြည်တော်စုဟာအင်မတန်ကိုမှအပေးအယူတွေနဲ့ဖွဲ့စည်းခဲ့တာဖြစ်တယ်နှစ်ပေါင်း80လောက်ဒီတွင်စီကြီးကဖြစ်ပြီးတိုင်းသားဒေသတွေကိုကြတော့စစ်လေရင်ကအစဖို့ဗျာတန်ချက်ကဆုံးအင်အားတွေပြနေလိုက်တာစိတ်တောင်းမကောင်းဘူးပုံမလွန်ပြောလို့ရှင်အဲအဲ့ဒီဟာလေးတွေကိုပြန်ကြည့်ရင်အမျိုးသားပြန်လဲရင်ကြားစည်းကိုဥတည်နေတာမဟုတ်ပဲ
ตีมันอุ้งกันเลยอันนั้นที่สุดอะไรลูกสาวเนี่ยเต็มร้อยสองเจ็ดตีจ้าสิพี่นี่เลยลูกชูมีมาเลยเด็กสิพี่นี่เลยฮาริยาเจนนี่เนี่ยเต็มร้อยเนี่ยรออันนั้นวุ้ยเนี่ยลูกจะรออยู่เนี่ยที่ว่าจะเล่าเนี่ยเล่าจะดีเนี่ยอะไรว่าจะเล่าจะเล่าสามมือวะเนาะเอ็นไลน์มาเชื่อฟูแต่แล้วสิลูกเชื่อเด็กอุปมาเช่น ที่ว่ามาจะเสียใจเป็นเราเลยมันเนี่ยกับโน้มบาร์เรมาโน้ตอาเซ่ตัวนี้วันนี้เราไปไอ้เขามาได้บริยาโกฟีอะไรมีอยู่จริงๆตัวใหญ่เลยนะน้าหูนี่ละกันมาจุดทุนนี้มาสิรู้อ่ะพวกนักการเมืองจะรู้เลยว่ากาวยุ่งกับจุดอะไรนะท่านเชฟฟอร์ดิโกที่เราบอกเดี๋ยวมาไม่เอาอุตส่าห์จะบอกอยู่เพี้ยนนะมันเนาะที่นู่นเลยอ่ะพวกเวสุเลยนี่ทำอยู่เพี้ยนนี่เลยลูกจริงๆเราตุยเลยอะไรฮะตัวเด็กแค่นั้นแต่เป็นตัวอีกอย่างไม่จะมาเท่านี้แล
ပြပါတယ်။တန်တရီကလည်းလူသားရင်းကြစီဆိုပြီးတော့ဟုတ်တော့အလျှော်ပေးပြီးတော့မရဘူးညာကျွန်တော်တို့ဘာသွားတွေ့လဲဆိုတော့တမိုင်းသင်္ကန်းစားပေါ့ဗျာတိုင်းရဲ့အဲ့လိုကြီးပြင်းစားဖို့ပြင်မယ်သူတို့ကလည်းဖြစ်ခဏနေလေးမှာချိန်မာနေလို့ဟိတလာကိုကြောက်ပြီးတော့လေဘူလန်ကိုတန်းစစ်ဈေးညံဒေတာလေးသိနေအလျှော်ပေးကိုဘာလို့လို့အလျှော်ပေးဆိုတော့အဲ့လိုမျိုးအခြေအနေမျိုးတော့မရဘူးထင်တယ်သူတို့သွားတဲ့
ဒီလိုဖြစ်နေတဲ့အကြတဲ့ကိုဘလို့ဖောက်ထွက်ကြမလဲဆိုတော့တောင်ဆန်းစုကြည်ရောပေါ်ကြုံမှုကြီးမယောင်နိုင်ကပါ တိုင်းသားတွေအရေးကိုရှေ့ရှုပြီးတွဲဆုံဆွေးနွေးနည်းလမ်းကိုပဲတုံ့တင်တယ်လို့ဒေါက်တာအေးမောင်ကယူဆပါတယ်အမျိုးသားပြန်လေရင်ကြားစီရေလိုတုံးနေတာရှိရင်ရင်ထဲမှာတကယ်ပါဖို့လိုတာပေါ့တိုင်းသားတွေဘယ်လောက်ထိခိုင်ကြားရပြီလဲဆိုတော့ဘို့ပေါက်ဖို့လိုတယ်အစိုးရဒီကောင်တိုင်းသားပဲကူတီဖို့လိုအပ်တယ်လို့ဆိုရယ်နိုင်ငံရေးအမြင်အပြင်တဘို့ပေါက်ဖို့လိုတယ်အခုအဲ့ဒါမျိုးမဟုတ်ဘူး တိုင်းသားတွေကတကယ်တရားစရာအားလုံးကိုရငွေဖြစ်တတ်မှပြီမှာဒီစစ်လက်နဲ့ဝေရင်မှာအဓိကတော့တာအခုဆိုရင်ဖြစ်ရတာလို့ရှိတာပို့တော့ဒီပြည်တွင်းစစ်ကြီးကပြီးမှလာကျွန်တော်တိုင်းသားများရဲ့ရင်ထဲမှာမျိုးဆက်တဲ့ပေါင်များစွာရဲ့ရင်ထဲမှာကုဆက်သွားပြီအမျိုးသားလွတ်မြောက်မှုတော်လိုင်းတက်ပွဲမှတပါတခြားမရှိဘူးဆိုတဲ့အနေနဲ့တတ်မလို့လဲချင်းကြရမယ်
အစိုးရလည်းချင်းကန်တယ်ဒုဘာပေးဖို့လို့လည်းတိုင်းသားတွေခံရပေါင်များပြီးဒုဘာပေးဖို့လို့လည်းဆိုတဲ့ဖက်နဲ့ဘောင်ဆန်းစုကြီးလည်းချင်းကပ်ဖို့လို့ပဲဘိုးချုပ်မူကြီးမင်းအောင်လှိုင်းလည်းချင်းကပ်ဖို့လို့ပဲအဲ့ဒီခါမှာခုနကပြောတဲ့ပြည်တွင်းစစ်ကြီးဟာကျွန်တော်တို့တွဲဆုံဆွေးနွေးပွဲဆိုတဲ့အခြေတစ်ခုကိုရောက်သွားနိုင်တဲ့နေထိုင်ရှိတယ်ခုကအင်အားပြတာပဲရှိတယ် NCA လည်းလကားပဲကျွန်တော်တို့အမျိုးသားပြည်နယ်ရေးကြားစီလည်းနိုင်ငံရေးအပြင်အသုံးချခံတတ်တဲ့ချင်းနောက်ထပ်ရှိဖွဲ့စည်းပုံအခြေခံဥပဒေကလည်းအဓိကအတားအဆီးဖြစ်နေတယ်လို့ ရှင်းနေဦးသိန်းသားကဆိုပါတယ်လက်ရှိအနေထားကနှစ်ထောင်ရေးဖွဲ့စည်းပုံကြီးရှိနေတဲ့တော့ဒီဘက်ကလည်းဦးစီးမင်းခံပြီးစနစ်ကိုပဲဖြစ်နေပြီးတော့အဲ့ဒီအခြေခံပေါ်မှာကစုတစ်ဖွဲ့တစ်ပါတီတန်းစားရဲ့အကျိုးစီးပွားမကြည့်ပဲနဲ့အဲ့ဒီဒီလုံးရဲ့မျက်နှာအကြည့်ပြီးတော့ကျွန်တော်တို့အမျိုးသားအကျိုးစီးပွားအစ်စ်ကိုညွှန်မှန်းမှာအရှင်းပြမယ်လို့ထင်နေရတယ်အဲ့ဒါလည်းလုပ်တဲ့နယ်လို့
RFA Wenoda, Gunner enjoy it in Dajabashe, Kamakamai, Gutolimaga, Lumusi Wajimum, Suresisano, Oparashi, Umulin, a person, Tembiani, Sisin Chibare, Debamaro. So ya say you win it a poem and sit in a better use in it, Tabare, RFA Wenoda, Utayankai, Pajabi Tabareshi. Lame, the town second cune, Sette Malaga Sabi, Yangon Dainty Daji Dre, Bow a sin, say you, Sashi Yuma, says I grip Yami Punadom Elutiabare, DC Manchetema, says I grip Maka, Lunari, say I went to Nabi, say when Andre Dre, Jama Yen and Yinu B, say no tendene, sat outside me, Puname, season at Pashibare, says I grip Yam Punane Patalu, a cent thousand as some Yamelu Subare, but a ma sin. Who sent Seonji Tonze Goyoma Sangyame? Dutia Sengaro, Natonsa Konakune, Tadia Lila Bajayan, Pinene Dangriga, Seon Tonze and Sheyoma, Accounte Pome, Tadia Sengine, Natonsa Shikune Tema, Gatendia San Seone, Ponapo Sangyame Subi, Season Tara Tibare, Gilayen, Seoma, Seasonry Pona Hapama, Jirijim Hode, the Tenlo Tiabe. Yamatangaloma shide, soya seyonego, ako neare, tanechi be shinere, pidure dragado, dolly yejire trenibe chipare, pure mesoye, a ye soa letted redonga, seyonrema, anabainuigani, contrastenene, yonchakuan bidare, pokliga seyandri, shigebare, rabime, seyo anabainune, la bela yumuri lobi, seyrego zeten yauna, a ye swimme pide seyre yauna, Eddie says I rema, Moen, Gutares Yawanuga, Luna Shinwego Piatana Shara, Sare, Piatana, Bom, Miazwa, Shigebare, Dilone, Natonsangagun, Yote Kama, Eddie Poklika says we alo, Sayo, Winema Yawnago, Pele Bare, Chatape Maro, Liha Tuare, Eddie Neabrego, Suyaga, Pa, Seasema, Lumapira Jaw, Sekutare, Pidure, Doka Yaw, Piamare, Sayo Ne Widesigo, Baby, Sayweara, Tanya Miyalo, who sha di sha loara, Zeno Mamana, Sare, Piatana, Bonzo, Jumabia Made, the Piatana will pitch him bebu a dread. A good say only ma, season we, Piantabu, a season looked up Kibade, say you are season we. A jing up, Bellu Pikabi, Leshi Bellu Pinide, non Bellu Pitan the Lesura, a good bus swing with him Yatwabame. ရှိမြန်မာနိုင်ငံတွေကအစိုးရဆေးရုံတွေဟာအများပြည်သူကိုအခမဲ့ကုသပေးတဲ့ဆေးရုံတွေဖြစ်ပါတယ်အခမဲ့ဆိုပေမဲ့ဘတ်ဂျက်အနေအထားအရအထူးသဖြင့်ဆေးဝါးကိုအခမဲ့အပြည့်ဝထောက်ပံ့ပေးနိုင်တာမဟုတ်ပါဘူးဒီအတွက်လူတယောက်နာမကျန်းဖြစ်ရင်ဆေးရုံကိုလားဆေးရုံကနေဆရာဝန်သူနာပြုကျွမ်းကျင်သူစက်ပစ္စည်းကိရိယာတွေသုံးပြီးကုသပေးမယ်ဆေးဝါးနဲ့လိုအပ်တဲ့ပစ္စည်းပစ္စည်းတွေကို Luna Becca, Jack and Sore, send him you, Chintongera, Nicala, Jamingabavi. A yin kickasu, say on Yazuha, Tanshin Sayamulem Shibabu, the two say on Resoyen, say on Engane Maniao, Yipanugale, Miajiba, Quasekuta Mulo, Operation Engazar to Kud Lomesoyen, Leica Sa, a Japian, Wagon say,
chote chi alo, luna shinga wea bade, dilu wea male, a pin seza inima toa welumea, seyo anabai nuga, contrai pitare, seyo windega, seza in tema be, taune zego, baby, weja bade, bama sorga telule mea babu, dabien, wenan laza nebare sure, chini oma, gogo kutare sea wentunabu, wenan alongo, tindalu, de yama wing, weji bia bade, gongo piwanye, mwelu nagu, a muemian shimbide, wenanga asa, luna don't let don't do so, alongo would be yara pipare, piwame so in bama alagamiare, a kame se uriba, a good nobai. အဲ့လောက်အချိန်နေမဆိုးဘူးလို့ဆိုပေမဲ့တိတ်ပြီးအဆင်ပြေကြသေးတာတော့မဟုတ်ပါဘူးအခုမကြခင်ဖွင့်တဲ့တော့မဲ့စေယုံတွေကစေဆိုင်တွေဆိုတာဟာအရင်လိုပုဂ္ဂလိကကိုပေးမှာမဟုတ်တော့ပါဘူးစေယုံကြီးကြပ်ရေးကုမ္ပဏီအောက်မှာထားရှိမယ်လို့ဆိုပါတယ်တကယ်တော့ကျမရဲ့ဝန်ကြီးဌာနကုသရေးဦးစီးဌာနလက်အောက်မှာစေယုံပေါင်းယောက်များစွာရှိပါတယ်အဲ့ဒီစေယုံတွေကလိုအပ်တဲ့မျက်စင်အသုံးပြုနေတဲ့စေ
ကုတရေးဦးစီးဌာနဟာဆေးဝါးဝယ်သူတူလုံးဖြန့်ခွဲရောင်းချရေးလုပ်ငန်းကိုစနစ်တကျစီမံခန့်ခွဲလုပ်ဆောင်မှုတင်ပါတယ်။တခြားနိုင်ငံအနှံ့ကကုန်တိုက်လုပ်ငန်းလုပ်ကင်ပုံကိုအတူယူနိုင်ပါတယ်။ဒီခါမှာအကြီးမားဆုံးဆေးဝါးဝယ်ယူတုံးပြူသူဖြစ်မှာမို့အာနိသင်ပြစစ်မှန်တဲ့ဆေးဝါးတွေကိုတက်တာဆုံးဈေးနှုန်းတွေနဲ့ဝယ်ယူရရှိနိုင်ပါလိမ့်မယ်။တစုံတစ်ခုတော့ရာဂိုင်းနှုန်း
ကိုလည်းလက်ရှိကုန်တိုင်းတွေရဲ့လက်လီရောင်းချမှုပုံစံအတိုင်းကွန်ပျူတာစနစ်နဲ့ဝန်ထမ်းခံထားရောင်းချမှုပုံစံကျင့်သုံးစေရင်အောင်မြင်မှုရနိုင်ပါလိမ့်မယ်။တာဝန်ယူမှုတာဝန်ခံမှုမရှိတဲ့အစိုးရအဖွဲ့အစည်းလုံထုံးလုံးဒီပုံစံနဲ့လုပ်ရင်တော့ရွေကျက်ကောင်းပေမဲ့အောင်မြင်မှုရမှာမဟုတ်ပါဘူး။ဒီအတွက်စေဝါဝယ်ယူတူလောင်ဖြန့်ဖြူးလက်လီရောင်းချရေးလုပ်ငန်းအတွက် ကုတရရင်နဲ့မဆိုင်တဲ့ကျွမ်းကျင်သူတွေဝန်ထမ်းတွေခံထားအကောင့်ထဲပေါ်တင်ပါတယ်။ဒါတစ်ဖက်မှာတန်းတဲ့ချီတဲ့လူနာတွေအတွက်စစ်မှန်တဲ့စေဝါတွေကိုဈေးနှုန်းချွတ်ချွတ်သားသားနဲ့အဆင်ပြေပြေဝယ်ယူလို့ရတခြားတစ်ဖက်မှာလည်းကျမရဲ့ဝန်ကြီးဌာနအတွက်အမြတ်အစွန်ဝင်ငွေလည်းရဆိုတဲ့အနေအထားမျိုးရောက်စီမှာဖြစ်ပါတယ်။တကယ်တော့အစိုးရဆေးရုံတွေပြုပြင်ပြောင်းလဲရေးဟာဒီလောက်နဲ့
ကိုဝန်ဆောင်ငှတွေနဲ့အခြားသောဝန်ဆောင်ငှမျိုးစုံအတွက်အခကျင်းဝေကောက်ခံတာမျိုးတွေလည်းလုပ်လို့ရပါတယ်။စေယုံဆက်ပစ္စည်းကရိယာတွေအစိုးရပဲဖြစ်တာဆရာဝန်သူနာပြုနဲ့ဝန်ထမ်းတွေကိုအစိုးရတက်ကူတွေကမွေးထုတ်ပြီးအစိုးရဝန်ထမ်းဖြစ်နေတဲ့အားရစွာဝန်ဆောင်ငှကိုအလွန်အလွန်ချူတာတဲ့နှုန်းနဲ့ကောက်ခံလို့ရနိုင်ပါမယ်။အကျိုးဆက်အနေနဲ့လူနာရှင်ပြည်သူတွေအတွက်ကုန်ကြမ်းစီန
ဒီခါမှာတရားမဝင်ငွေပေးချေရမှုတွေပျောက်ကွယ်သွားမှာဖြစ်ပြီးပို့ပြီးတဘာဝကြတဲ့ပို့ပြီးဝန်ဆောင်မှုကောင်းတဲ့ကုန်ကြမ်းစီအရာလဲပုဂ္ဂလိကဆေးရုံတွေနဲ့ဘယ်လိုမှနှိုင်းယှဉ်လို့မရအောင်တတ်တာတဲ့ဆေးရုံတွေဖြစ်လာနိုင်ပါတယ်။ဒါကြောင့်လက်ရှိဆေးရုံကြီးကြပ်မှုကုန်တီအောက်မှာထားမဲ့စီစံတွေကိုစနစ်တကျပွင့်မှာဒါပြင်အစိုးရဆေးရုံစနစ်ကိုပြည်သူတွေတိတိပို့ပြီးအစဉ်ပြေ
Siwa. Lumu Siwa Jemu Bien Season Guna Sengiarawa. This is an ever RFA and Yavan Tolumugu Yanagan Jiwashi. Okay, ba, di ni nyasi sini tawang editada ucu cawang cipi tempe engineer garo Brian Bennett pepare. Di ni juga uti yang kaya ni uti sinu ati dia pikir apa. Sisi mulai pinero makan mana dua jam kencing ia tawang uti sekarang ni. Nasi ni dua jadu temale. Tada sinu mabi dua bida alung sinan cani jalazi lu arafi wano dua wano dalega sumong kang tanglay pare. You have been listening to Radio Free Asia.
This is Radio Free Asia.